verb to be ကို beaching ပေးနေရမှာသုံးပါလဲကိုပြောလိုတဲ့အဓိပ္ပာယ်ကို verb to be သုံးပြီးဘယ်လိုဖော်ပြရမလဲ verb to be ကိုဘယ်ကာလမှာသုံးမလဲကိုက beaching ဘယ်ကာလမှာဖြစ်ပျက်ခဲ့တဲ့အရာတွေကိုဖော်ပြချင်တာလဲအတိတ်ကလုပ်ခဲ့တာတွေကိုပြန်ပြောချင်တာလားအနာဂတ်ကာလမှာဖြစ်ပျက်နေမယ့်အရာကိုလုပ်ရမှာတွေကိုပြောချင်တာလားဒါမှမဟုတ်အခုလက်ရှိဖြစ်ပျက်နေတာလောက်တာကိုပြောချင်တာလားကိုပြောလိုတဲ့ချိန်ကာလကိုလိုက်ပြီး beaching ဘေးကာလမှာဘာတွေဖြစ်ပျက်ခဲ့တယ်လဲဘာလုပ်တယ်လဲဆိုတော့ကို verb to be သုံးပြီးဖော်ပြရမယ် verb to be ကို main verb အနေနဲ့ရော helping verb အနေနဲ့ပါအသုံးပြုနိုင်တယ် main verb အနေနဲ့အသုံးပြုတဲ့အခါရှိသည်ဖြစ်သည်လို့အဓိပ္ပာယ်ရတယ် helping verb အနေနဲ့အသုံးပြုတဲ့အခါလုပ်နေတယ်ဖြစ်ပျက်နေတယ်ဖြစ်နေရမယ်လို့အဓိပ္ပာယ်ရတယ်လက်ရှိကာလမှာဖြစ်ပျက်နေတာကိုဖော်ပြဖို့အတွက် MSR ကိုသုံးမယ်အတိတ်ကာလမှာဖြစ်ပျက်ခဲ့တာလုပ်ခဲ့တာကိုဖော်ပြဖို့အတွက် was were ကိုအသုံးပြုမယ်အနာဂတ်ကာလမှာဖြစ်ပျက်နေမယ့်အရာကိုဖော်ပြဖို့ be ကိုအသုံးပြုရမယ် verb to be ရဲ့အနောက်မှာ noun adjective verb ing လာတယ်အတိတ်ကာလမှာရှိခဲ့တယ်ဖြစ်ခဲ့တယ်လုပ်နေခဲ့တာကိုပြောချင်ရင် subject was were noun subject was were adjective subject was were verb ing ပုံစံနဲ့ဖော်ပြနိုင်တယ်လက်ရှိကာလမှာဖြစ်ပျက်နေတယ်ရှိတယ်ဖြစ်တယ်လုပ်နေတာကိုပြချင်ရင် subject MSR noun subject MSR adjective subject MSR verb ing ပုံစံနဲ့ပြောနိုင်တယ် MSR verb ing ကိုမကြာမီကာလမှာဖြစ်ပျက်နေမယ့်အရာလုပ်ရမှာကိုဖော်ပြဖို့အတွက်လည်းအသုံးပြုနိုင်တယ်အနာဂတ်ကာလမှာဖြစ်ပျက်နေမယ်ရှိနေရမယ်ဖြစ်ရမယ်ဖြစ်နေလိမ့်မယ်လုပ်နေလိမ့်မယ်လို့အနာဂတ်ဖြစ်စေကာလကိုပြောချင်ရင် subject will shall be noun subject will shall be adjective subject will shall be verb ing သုံးပြီးရှိနေမယ်ဖြစ်နေရမယ်လုပ်နေလိမ့်မယ်ဆိုတော့ကိုပြောနိုင်တယ် now must be သုံးပြီးရှိနေရမယ်ဖြစ်နေရမယ်ဆိုတော့ကို subject must be noun subject must be adjective နဲ့လည်းဖော်ပြနိုင်တယ် verb to be ကိုဝကြရှိထုတ်ပြီး verb to be subject noun verb to be subject adjective verb to be subject verb ing ပုံစံနဲ့ရှိသလားဟုတ်လားလုပ်နေတာလားဖြစ်ပျက်နေတာလားဆိုတဲ့မေးခွန်းဝကြတွေကိုလုပ်ပြီးမေးခွန်းမြင်နိုင်တယ်ပြီးတော့ verb to be ရဲ့အရှိမ question word ထားပြီးဘယ်သွားမှာလဲဘာကြောင့်ပြောနေတာလဲဘာကြောင့်ပြေးနေရတာလဲဘယ်လိုလုပ်ရမှာလဲဘာကိုမျှော်နေတာလဲဘယ်သူလဲစတဲ့အမြဲစကားလုံးတွေနဲ့တွေးပြီးတော့လဲမေးခွန်းမြင်နိုင်တယ် verb to be သုံးတဲ့အခါမှာ subject ကိုပြန်ကြည့်မယ် subject အနေနဲ့များပေါ်မူတည်ပြီးကိုသုံးမဲ့ verb to be ကိုအပြောင်းလဲအနေငယ်လုပ်ပေးရမယ်